ရန်ကုန်မြို့လေကောင်ကြောက်တရားမြို့နယ်ဘာလန်ကမ်းမတိုင်မှာပေါက်ကွဲမှုဖြစ်ပွားပြီးအနည်းဆုံး6ဦးခန့်ဒဏ်ရာရက2ဦးစိုးရိမ်ရတယ်လို့ကနဦးသိရပါတယ်။ကြောက်တရားမြို့နယ်အနော်ထာလမ်းနဲ့35လမ်းထိဘာလန်ကမ်းမတိုင်မှာမေလ31ရက်ညနေ3:20ခန့်ကပေါက်ကွဲမှုဖြစ်ပွားခဲ့တာဖြစ်ပါတယ်။အဆိုပါနော်ထာလမ်းမကြီးရှိဘာလန်ကမ်းမတိုင်နယ်အနီးမှာဘတ်စကားစောင့်နေသူများဖြတ်တန်းသွားလာသူများဖြင့်စီကားနေရနေရဖြစ်တယ်လို့ကြောက်တရားမြို့နယ်36လမ်းမှနေထိုင်သူတို့ကပြောပါတယ်။ကြောက်တရားမြို့နယ်36လမ်းမှနေထိုင်သူတို့ကဘုံပေါက်တဲ့အတန်ကတော်တော်ကျဲတယ်။ဘာလန်ကမတ်တိုင်မှာပေါက်တာ။အဲ့ဒီမှာဘတ်စကားစောင့်နေတဲ့လူများတယ်။လူသွားလူလာများတယ်။ဒဏ်ရာရတဲ့လူတွေမှာကားစောင့်နေတဲ့လူတွေပါတယ်။အခြားဘသူတွေထိလဲတော့တေချာမသိရသေးဘူး။အေးပေါ်ကားတန်နေလဲကြားရတယ်။အခုရဲတွေစစ်သားတွေရောက်နေတယ်။လမ်းကတော့ပန်ဆိုးတဲ့မိပိုင်းကနေစပိတ်ထားတယ်လို့ပြောပါတယ်။ထပ်မံစုံစမ်းမှုများအရာရင်းပေါက်ွက်မှုကြောင့်ဘတ်စကားစောင့်နေသူများနဲ့ဖြတ်တန်းသွားလာသူအပါအဝင်6ဦးကဒဏ်ရာရရှိကြောင်းနဲ့နှစ်ဦးမှာဒဏ်ရာစိုးရိမ်ခွင့်ရှိတယ်လို့ကြောက်ရမ်းမျိုးနဲ့စုလီစည်ဒီအနီးနေထိုင်သူတို့ကပြောပါတယ်။ပေါက်ကွဲမှုဖြစ်ပွားပြီးအပြီးမှာနော်ထာလမကြီးအားပန်းစိုးရမ်းမိပိုက်မှစတင်ကယာယီပိတ်ထားလိုက်ပြီးလုံချိုရေးတပ်ဖွဲ့များရောက်ရှိစစ်ဆေးနေတယ်လို့သိရပါတယ်။ပေါက်ကွဲမှုဖြစ်ပွားခဲ့တဲ့ကားမတိုင်အနီးဝန်းကျင်ရှိဈေးဆိုင်ကမ်းများလည်းပိတ်ထားပြီးအပြည့်စည်အပိုင်းစချို့ပြန်ကျဲလျက်ရှိတာကိုတွေ့ခဲ့ရပါတယ်။